ခေတ်တုန်းကသူတို့ကဒီလိုလေကျိုးဆွဲတဲ့သူကတသက်နောက်တစ်ခါနောက်မှာဒါအခုဟာကျွန်တော်တို့ကက်ဆက်နဲ့ကတာဟုတ်ကျိုးဆွဲတဲ့သူကတသက်ရှေ့မှာဆိုင်းဝိုင်းကတီမုတ်တီဆိုသူတသက်နော် sorry ဟိုတီမုတ်သူပေါ့နော်ဆိုင်းဝိုင်းကြီးကတသက်ကပြဖြုတ်ပြီးသူကျိုးဆွဲသူကတသက်တီဆိုတဲ့သူကတသက်3ဦး3ဖလဲပေါ့နော်ကြောင့်2ကိုတစ်စိတ်3ကိုတစ်စိတ်ပညာလို့ခေါ်ခဲ့ကြတာပေါ့ဒါပေမဲ့အခုအဲ့ဒီခေတ်တုန်းကတော့အဲ့ဒီလို3ဖလဲသူကလည်းရုပ်သေးသမားလည်းရုပ်သေးပဲဆွဲရုပ်သေးကိုပဲအာယုံဆိုင်ဆွဲတဲ့ကပ်ပါရုပ်သေးကလည်းသူဟာလည်းသူတကယ်ကိုအထွတ်ထိပ်အဆိုးသမားကလည်းစုံကိုပြောကိုပဲအာယုံဆိုင်တဲ့ခါမှာတကယ်အဲ့ဒီအဆိုးမှာလည်းပဲအထွတ်ထိပ်အောင်မြင်မှုပေါ့အဲ့ဒီလိုမျိုးဆိုတော့အခုခေတ်ကျတော့ဟောဒီနောက်ပိုင်းကျတော့အဆိုးသမားကလည်းရှားလာတကအထူးသဖြင့်အရင်ခေတ်ကရုပ်သေးစင်ပေါ်မှာအမျိုးသမီးဆိုတော့မတက်ရဘူးလေမတက်ရတော့အမျိုးသားတွေကနေပြမအမျိုးသမီးတန်လှုပ်ပြီးတော့မှဆိုခဲ့ရတာကိုအဲ့ဒီလိုဆိုခဲ့ရရင်တန်လန်းနဲ့နောက်ပိုင်းကျတော့အဲ့တဖြည်းဖြည်းနောက်ပိုင်းခေတ်တွေကျတော့အဲ့ဒီလိုအမျိုးသမီးအတန်လှုပ်ပြီးဆိုရတဲ့ယောက်ျားကျိုးဆွဲလို့ခေါ်တာပေါ့အဲ့ဒီသူတို့တွေကလည်းမင်းသမီးကျိုးဆွဲခေါ်မှာပေါ့အဲ့ဒီလိုရှားကွယ်လွန်အသက်ကြီးပြီးကွယ်လွန်ကိုတဖြည်းဖြည်းနဲ့ရှားပါကုန်ရတဲ့ခါမှာတဖြည်းဖြည်းနဲ့နောက်ချိန်ကျတော့အခုဒီမှာဒီအဲ့ဒီစုံုံပြောတွေလည်းမရှိတော့ဘဲနဲ့နောက်ဆုံးမှာကျမတို့ကဒီအဲ့ဒီခေတ်တုန်းကစုံုံပြောကပညာကအဓိကစုံုံပြောဆရာကအဓိကအခုရုပ်သေးကျိုးဆွဲဆရာဘလောက်တော်စုံုံပြောဆရာဒါလင်ပေါ်လွင်တယ်အခုခေတ်ကျတော့အဲ့စုံပြောတွေလာမလုံးနဲ့အဲ့ဒါတွေဆိုပေးတဲ့ကဘယ်သူမှရှိမှာမဟုတ်တော့ဘူးအဲ့တော့ကျိုးဆွဲပညာကအခုခေတ်ကျတော့အဓိကဖြစ်သွားတာပေါ့လေ